ma piede mi va. မင်္ဂလာပါရှင်အခုတွေ့မြင်ရတာကတော့ရှမ်းပြည်နယ်တောင်ပိုင်းပင်တရမြို့နယ်အတွင်းမှာရှိတဲ့အောင်ဘော်ရှမ်းရွာတရွာအားတာယာလှပကြည်နူးပျော်ရွှင်ပွဲတွေ့မြင်ရတာဖြစ်ပါတယ်။တောင်ကြားတောင်ပေါ်မှာရှိတဲ့အဲ့ဒီရှမ်းရွာမှာဘော်ပီဆိုင်ခင်းများလက်ဖက်ဆိုင်ခင်းများတောင်ယာစပားဆိုင်ခင်းများနဲ့ဂျုံဆိုင်ခင်းများကိုတာယာလှပစွာတွေ့မြင်ရမှာဖြစ်ပါတယ်။ဂါနီဆက်ချုပ်ဝင်းကျင်မှာချယ်ရီပန်းများလှပဝေစားစွာဖူးပွင့်နေတာကိုကြည်နူးပွဲရာတွေ့မြင်ရမှာဖြစ်ပါလေ။တောင်ပေါ်ရွာမှာနေထိုင်ကြတဲ့တနုရှမ်းတောင်ရိုးလူမျိုးများဟာရိုးသားပွင့်လင်းစွာနေထိုင်ကြပါလေရှင。
ားဖို့အပြည့်အစုံများရှင်အခုတွေ့မြင်ရတာကတော့ရှမ်းပြည်နယ်တောင်ပိုင်းရက်ဆောက်မြို့နယ်ကောင်းဖို့ကျေးရွာအနီးမှာရှိတဲ့တောင်နှမ်းများပေါ်မှာနေထိုင်ကြတဲ့ပလောင်လူမျိုးများဖြစ်ကြပါတယ်။မိမိတို့ရဲ့ခြံတွဲလက်ဖက်များကိုခူးဆွပြီးငားရဲတစည်းဖြစ်တဲ့ကောင်းဖို့ကျေးရွာစီမှာလာရောက်ရောင်းချကြတဲ့ပုံများဖြစ်ပါတယ်။ပလောင်လူမျိုးများဟာရိုးသားဖြူစင်ကြပါတယ်။ငါရဲ့တစည်းတို့လာရောက်ကြပြီးမိမိတို့လိုအပ်သည်များနဲ့ဝေချမ်းကြတဲ့ပုံများဖြစ်ကြပါလေရှင်ရာဘူးအပြိတ္တများရှင်ယခုတွေ့မြင်ရတာကတော့ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်အတွင်းမှာရှိတဲ့နန်းတိုင်းကျေးရွာငားရဲတစည်းမှာအို့လူမျိုးများဈေးရောင်းဈေးဝယ်နေကြတဲ့ပုံများဖြစ်ပါတယ်။အို့လူမျိုးများဟာရိုးသားဖြူစင်ကြပြီးငားရဲတစည်းမှာမိမိတို့ခြံထွက်များလာရောက်ရောင်းဝယ်နေကြတာကိုတွေ့ရပါတယ်။နန်းတိုင်းကျေးရွာဟာကလောမြို့နယ်အတွင်းမှာတည်ရှိပြီးအောင်ပန်းပင်လောင်သွားကားလမ်းပေါ်မှာတည်ရှိပါတယ်။တမူရလတ်ပဲလူသာသနာပြုစိတ်တွေအစင်လာကောင်းများနဲ့ရှမ်းတောင်လူကြာဖို့မဲစကားရဲ့မယုံရဲ့နောက်ဖြစ်ွယ်ဒူနိုင်ရောပြည်သူများရှင်ယခုတွေ့မြင်နေရသည်မှာရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့ဖြစ်ပါတယ်ပင်လောင်းမြို့ဟာပင်လယ်ရေမျက်နှာပြင်အထက်ပေ4800မှာတည်ရှိတဲ့မြို့ဖြစ်တဲ့အတွက်လွန်အေးမြပြီးဆောင်းရသည်မှာ3ဒီဂရီစင်တီဂရိတ်အထိရောက်တဲ့ရေများရှိတဲ့အတွက်ရေခဲတဲ့ရေများလည်းရှိပါတယ်။ပင်လောင်းမြို့မှာရှမ်းလူမျိုးများပအိုလူမျိုးများအများစုနေထိုင်ကြပြီးလူသားအေးဆေးစွာနေထိုင်ကြတဲ့သူများဖြစ်တာကိုတွေ့ရပါတယ်။16အများစုထွက်ရှိရာမြို့လည်းဖြစ်ပြီးအောင်ပန်းမြို့မှာ42မိုင်ဝေးกว่าပါတယ်ရှင်။အပြိတ္တများရှင်ခုဆက်လက်တွေ့မြင်ရတာကတော့ပင်လောင်းမြို့အနီးမှာရှိတဲ့ဒီပွားရာကြောက်တောင်ဖြစ်ပါတယ်แน่มีบ่นบ่มาไหวกวยกาอภอรีส่งเล่นนี้แม้ผิดก็เปลี่ยนมีอย่างมิเดคุณญาติแต่เจมาตะลิตะเมียวแน่อเนญาแกเลยตอมหมอเชรี่ป่วนนอลาโซไอ้งูไต่ลั่นเน่ขอบปอบเลโกกิงกากิงกาซายาเลยยาดาတကွက်ထဲလည်းပြောင်းတောင်းရတဲ့ရတာမမေ့နိုင်ဘူးလေ
ရိသတ်များရှင်အခုတွေ့မြင်ရတာကတော့ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့အတွင်းမှာရှိတဲ့ပယံခေါ်ပထောင်ရွာတရွာဖြစ်ပါတယ်ဖဲခုံမြို့နယ်ဟာအောင်ပန်းပင်လောင်လွယ်ကောသွားကားလမ်းမပေါ်မှာတည်ရှိပါတယ်ဖဲခုံမြို့နယ်အတွင်းမှာရှိတဲ့ပန်းပဲ့ရွာတရွာမှကယံခေါ်ပထောင်လူမျိုးများဟာရိုးသားစွာနေထိုင်ကြပြီးတောင်ရိုက်ပြိုးခြင်းတိတိဝလံဟင်းသီးဟင်းရွက်များစိုက်ပြိုးခြင်းနဲ့အမွေပြီးအေးချမ်းစွာနေထိုင်ကြတဲ့လူမျိုးများဖြစ်ကြပါတယ်။ကယံခေါ်ပထောင်လူမျိုးများဟာဖဲခုံမြို့နယ်မိုးပဲမြို့နယ်နဲ့ကယားပြည်နယ်အတွင်းမှရှိတဲ့ပရူဆိုမြို့နယ်ဒီမိုဆိုမြို့နယ်များမှနေထိုင်ကြတာတွေ့ရပါတယ်။ဖဲခုံမြို့ဟာပင်လောင်းမြို့မှ24မိုင်ဝေးကွာပြီးပင်လယ်ရေမျက်နှာပြင်အထက်1300မြင့်မှတည်ရှိပါတယ်။ပြတဲ့ဒီမော်ဒယ်လေးတစ်မျိုးနဲ့အနေများခဲ့လေတောင်မော်ချယ်ရီပွင့်တော့လားဆိုအိမ်ကိုသိလွမ်းနေကော့ပေါကလေးကိုကင်းကကင်းကစားရတဲ့ရတာခေါင်းရင်ချုံများတစ်ခွက်ထဲလည်းပြောင်းတော့ရတဲ့ရတာမမေ့နိုင်ဘူးလေအပြင်မှာအပြောင်းလဲတွေမလွယ်မသွေးရှိပေမဲ့လို့ရဲ့ရဲ့နေကတော့တောင်ပေါ်သားတယောက်ပဲကော့ပေါကလေးကိုကင်းငါကင်းငါစားရတဲ့ရတာခေါင်းရည်ချုံများတစ်ခွက်ထဲလည်းပြောင်းတော့ရတဲ့အရာသာမမေ့နိုင်ဘူးလေအပြင်မှာအပြောင်းလဲတွေမလွယ်မသွေးရှိပင်မဲ့လို့လေအရေးကုန်ခွာရည်ရဲ့နေကတော့တောင်ပေါ်သားတယောက်ပဲဒီမှာပင်တရားမျိုးပုံးတလုတ်ရေကန်ရှုခြင်းနဲ့ရှင်ဥမင်ဖျားပေါ်မှာမြင်တွေ့ရတဲ့ရှုခြင်းဖြစ်ပါတယ်။ဆက်လက်တွေ့မြင်ရတာကတော့ပင်တရားမျိုးနဲ့အတွင်းမှာရှိတဲ့ဓနုလူမျိုးတောင်ရိုးလူမျိုးများဖြစ်ပါတယ်။ပင်တရားမျိုးနဲ့အတွင်းမှာရှိတဲ့တမဲမြစီဒီအားနှစ်စဉ်ပစုံလာပြည့်နှစ်မှာစွန့်တော်ကြီးကပ်ပြီးဓနုတောင်ရိုးလူမျိုးများဟာဓနုအိုးစီရှမ်းအိုးစီများနဲ့စုပေါင်းကခုံနေကြတာကိုတွေ့မြင်ရမှာဖြစ်ပါတယ်။ဓနုတောင်ရိုးပအိုးပလောင်ရှမ်းလူမျိုးများဟာတမူးရလို့တပဲလူဒိုရှမ်းတောင်သူတူနိုင်ရိုးလားဆိုတဲ့စကားနဲ့အညီပျော်ရွှင်စွာကြည်နူးစွာဖြင့်လူရန်နေပုံများရိုးရအကများဖြင့်ပျော်ရွှင်စွာကခုံနေပုံများကိုတွေ့မြင်ရပါလိမ့်မယ်ရှင်ဇီလာကတူများပေါ်နံပေးတငယ်ရည်စားထားတဲ့တောင်ကြီးသူမဟန်ရေလို့ယောက်ချာတော့တော့ဘူလာတော့ဘူလာတော့တမင်းစားပြီးတမျိုးလိုအိယာဝင်လဲတမျိုးလိုစေလိုက်တူစေလိုက်တူပင်စိမ့်ဒီအညာချွေချတောင်ကြီးသူမငါနဲ့ရာShanta
ကျင်းနေတော့ကပါစီလေးညဉ့်ညံ့နဲ့အရာပဲဆန်းညောင်းများကကြည်လင်စွာစီစင်းလုံးနေတဲ့တောင်ရာဆိုင်ချင်းနဲ့အသက်ကိုမွေးတယ်တွေ့ခြင်းတို့ငယ်တို့ရတဲ့နုထာနေတိုင်ွယ်အကဟာတို့ရဲ့ယူရမွေးမုံတွေဆောင်ပြောင်းငယ်ပေတို့အစင်ဆက်မပြက်ခဲ့ပါလေအိုးစီပုံမော်လွင်ဒီတန်တွေမိုးလုံးကြီးရညာ เสด็จดาวิสิโตโลดาลิพยากว่าจ้องเต็มมะลาโดดนูมีไล่แค่เลลางแห่บ่าเพ่ลุขอเปียวเสียกาวลงลงนอเป็นไซนี่โพโตตองนี้ดูมายาออกโพอย่าออกโพอย่าออกเป็นไซนี่เนซาลอกไม่มาและส่องไปอย่าออก ငါယူရာကတနုမာဘိလိုင်ရဲ့ချိုချိုလေးငါယူရာကအပြိုလေးတပြေပန်းဖျားမလို့တောင်ကြီးသူမာယာအောင်ယူငယ်ကားတို့ဖပေါ်ကြောကုန်းသူအောင်တို့ဖပေါ် ตุ๊มะโปนำไปตะเงยยีดาทาเรตุ๊มะโปเรตุ๊มะโปตองนี้ตุมะหันเยลุอยากจายามาวาตุ๊ตองโปลาโปลาโปตะเมนซาบิตะเมียวโลเอียเวนและตะเมียวโลซีเลตุซีเลตุเป็นไซนี่อะญาเจตะตองนี้ตุมะงาเนย ရှုတော့အတွေ့အထိပ်ဖတ်သမ्या ရေလာဒသနာရေလာအရှုပ်အရှင်ကမြကျွန်တော်ကတော့ဂျာနေလူပါဖြစ်ပြသမ्या ရေနေနာယူရာကြားဘူးနာဝါရှိဟံပြုတင်ငါပြောပါပြပါဟောပါဘဝရဆရာသာမချွတ်မဲ့လေလူမျိုးအပျော်ချိန်တန်လာလို့จิตတာကမေတ္တာငယ်တာကတစ္စာ